Okay, ulang juga ni ya. Aku pergi ke No Malaysia ni juga buat mah. Angin ini ganggu mesanan ni. Angin awal dia ke. Tapi le angin ini dah mebiasa ni songe le luar dia le boleh. Aduh. Biasa tak mau bawa. Eh, angin ini dah songe ke le boleh. Angin lupa gua muka di lu mesanan ni mah songe le tuan. Bajang lu ni angin ini pionan. Di ni apa jenama biasa nak kemia kurang. USD ya wen biang kaya songe. Kemia kurang. Energi paria wenjai kena nilai, dah wenjai no biasa. Obama ga USD ya wenjai Obama show. Energi ni wenjai ni di amelan nilai. Hendi luar biasa mama. Ada macam ni solo, solo kuna BBC ni rumah pelai de. ESSK syndrome, jema bi masukkan ni deh, jema bi dulu suah. Orang orang suji yoga. รู้สึกไงบางอย่างส่วนรองนั้นสุจีฮะเคลียร์พิจิตรเนาะที่politics มาตัวจิมเปียชาสามูรีบาลีสัตว์เช่นตัวลอร์เซนตัวโอโชยไปหมดไม่รู้ฟูร์ว่าจิมพินิดาบ่ที่ว่าจิมพินิดาโอลูดูว่าเส้นวันนี้เขาจะนอนเล็กชีUSDBเอ่อเมลสิกาเวมเองเอาตัวซูซูบาลเอาตัวอุนิเวสคันนี้เอาตัวแล้วเนี่ยบางอย่างจะเล่าแล้วยาสุนีจะต้องวันเล่าค่ะจะนอนว่าดารินเนี่ยลงชาไลน์เนี่ยส่อที่ลูดูว่าที่มันเกะมิดูเป็นลาซิกาบู รัฐเทมาเวสุเรตบอลเนี่ยดิลลุกตัวจิมเชบานแต่เป็นเจ้าหน้าที่มาแล้วเจ้าหน้าพี่เจ้าพ่อพี่อาเมสุเรตเจ้าหน้าที่มาเจ้าหน้านี่เด็กเจ้าหน้าเนี่ยเป็นเนี่ยลุนนี่เด็กเฮียวอะไรมาเนี่ยองนี่อ่ะเจ้าหน้าว่าอันนั้นเข้ามาดีเด็กตัวอยู่อาชีพแบบนี้ไอ้ในยาวค่ะเจ้าหน้าอยู่ยามาเจ้าหน้าว่าซาดีดามุกเจ้าหน้าเอเดปตัวอะไรซาดีดาตุเชียวเนี่ยเจ้าหน้าไหนแต่เจ้ามุกเจ้าหน้าไหนเนี่ยลุกเจ้าหน้าพี่เจ้
ตัวมาตรงอ่ะสมมุติอย่างแกนี่เนี่ยดาแกแม้สนานเนี่ยมาแม้สวยตรงอ่ะสมมุติอย่างแกโหชิมเปลี่ยนเนี่ยกูจะเลยไม่ชีวุสุบิแล้วแกนี่เนี่ยดาเปลี่ยวแกดาโอเคเลยโอเคไอ้หว่าจนเราหลาเปลี่ยนแม่หลัวปฐมเดียวหลุดไล่เดไอ้หลัวมาเปลี่ยนอยู่สุเปลี่ยนว่าเลยนอกเดียวถ้าหลุดเดไอ้หลัวมาเปลี่ยนอยู่เปลี่ยนว่าเลยนอกเดียวจ้ะเราอมีเส้นดาวมาเปียเดอูมาเปลี่ยนเอาหลุดเปลี่ยวเลยตัวอย่างปีมาดีหลัวคือจนเราเน
င်လွတ်တော်တက်တန်း9နှစ်ဒါနီးပါးလောက်ကာလအတွင်းမှာပေါ့လေအငယ်အနေနဲ့ဒီလွတ်တော်တွေကနေပြီးတော့နိုင်ငံအကျိုးပြည်သူအကျိုးအတွက်ကိုဘလို့အကျိုးတွေများဆောင်ရွက်ပေးနိုင်ခဲ့တဲ့ဆိုတော့အငယ်ရဲ့ဟိုအမြင်လေးပေါ့လေဘလို့ပြောနိုင်မလဲအဓိကကတော့ကျွန်တော်နေတဲ့လက်ဆန္ဒနယ်မြေပေါ့အဲ့ under developing district လို့ခေါ်နိုင်တာပေါ့ဟလာဟိုဖွံ့ဖြိုးမှုနောက်ကျတဲ့ခရိုင်ပေါ့နော်အဓိကလမ်းပန်းဆက်သွယ်ရေးနဲ့လျှက်စစ်မှုမရှိဘူးအဲ့ဒါကိုလမ်းကောင်းအောင်လုပ်နိုင်ခဲ့တယ်လျှက်စစ်မှုရအောင်လုပ်နိုင်ခဲ့တယ်လုပ်ဆဲပေါ့နော်တမျိုးတော့လင်းမီဒီနှစ်အကုန်ရင်တစ်ခါနောက်ထပ်၃မျိုးထပ်လင်းမယ်ဆိုတော့၄မျိုးလုံးမီလီယံတော့မှာပေါ့နော်နောက်တစ်ခါကျွန်တော်တို့လစာနှစ်ဆရအောင်ကျွန်တော်အစိုးရစီကိုတင်ပြတောင်းဆိုနိုင်ခဲ့တယ်ဒီအပြင်အများကြီးပါပဲကျွန်တော်တို့လွတ်တော်ကဥကူကူကြီးကိုပြုစုတဲ့လွတ်တော်လေးလာစောင့်ကြည့်ရေးထဲမှာကျွန်တော်ဟာအများဆုံးဟိုတင်ပြနိုင်တဲ့မတ်လို့သူတို့သတ်မှတ်ထားတယ်ဟုတ်ကဲ့အခုဆိုရင်အငယ်ကဒီရွေးကောက်ပွဲမှာလည်းအငယ်အနေနဲ့ဒါရှင်ပြိုင်ခွင့်ဟိုကျွန်တော်ချုပ်နေသွားပြီဆိုတော့ဒီလာမယ့်မြန်မာနိုင်ငံရေးမှာပေါ့လေအငယ်အနေနဲ့ဒါနိုင်ငံရေးမလုပ်တော့ဘူးလို့လည်းကျွန်တော်သတင်းတွေကြားနေရတယ်အဲ့ဒီအပေါ်မှာရောအငယ်တကယ်ဟုတ်သလားကျွန်တော်နိုင်ငံရေးလုပ်မယ်ဆိုရင်တော့ USDP ပဲလုပ်မယ်လို့ဆုံးဖြတ်ထားတာလေကျွန်တော်ဘယ်ပါတီမှလည်းမကူတတိပုဂ္ဂလလည်းမလုပ် USDP မှာပဲကျွန်တော်တစ္ဆာရှိရှိနေမယ်လို့ကျွန်တော်ဆုံးဖြတ်ထားတယ်ဒါပေမဲ့ USDP ဟာတကယ်ကို main reform ကြီးလုပ်ဖို့လိုတယ်အခုက reform လုပ်တယ် reform လုပ်တယ်ပြောပြီးတော့ဒီလူကြီးကြီးပဲလူကြီးပိုင်းอ่ะတော့စီးစီပိုင်းอ่ะပေါ့เนาะအဲကျွန်တော်တို့ကဒါအစသူတို့တခြားပြုပြင်နိုင်သလားအာဒီ3လလောက်ကျွန်တော်တို့စောက်ချင်ပါပေါ့ဒီ3လလောက်မှာ reform ဟာအားရကျင်းတဲ့လောက်เสียဖြစ်တယ်လို့ယူဆရင်ကျွန်တော်ဆက်ပြီးတော့နိုင်ငံရေးလုပ်မယ်တကယ်လို့ reform ဟာတုတ်ကနန်းစိတ်ကနန်းလေးပဲလုတ်သွားတယ်နာမည်ကမြေကမတ်တာပဲလုတ်တယ်ဆိုရင်အဲကျွန်တော်ကတော့ဒီမှာဆက်ပြီးတော့နေကိုယ့်အကူစီးပွားရေးလုပ်တော့မယ်အပြင်မှာဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအခင်းအကျင်းတွေစပေါ်လာခဲ့တဲ့ကျွန်တော်မြင်တယ်ဒီဟာကို2015မှာကျွန်တော်တို့ရှုံးနိုင်နေဆိုတော့မြင်တဲ့အတွက်ကြောင့်ခင်ဗျားတို့ဒီတိုင်းလုံနေရင်ကျွန်တော်ဥွှေမှန်းလည်းပါတယ်တကယ်ပါတီညီလာခံကြီးမှာကျွန်တော်ပြောခဲ့တာဒါ2012လောက်ကကျွန်တော်ပြောခဲ့တာဒီပုံတိုင်းဆက်သွားရင်ဟောဒီကျွန်တော်တို့ USDP ခမကြီးကမင်္ဂလာဆောင်ခမအဖြစ်ငှားလိုက်မယ်လို့ကြောက်မှရွေးမခံရပဲနဲ့အခန်းနေရာလည်းအခုမဆက်ခန်းနေဖြစ်သွားမယ်လို့ဟုတ်ကဲ့လို့တော့ကိုယ်စလဲနေတဲ့အဲကျွန်တော်အဲ့လိုပြသသာဝေဖန်ခဲ့တယ်အခုကျွန်တော်ပြောတဲ့အတိုင်းဖြစ်တယ်
Now jenuh apa dia dia dia. Tasanya apa dia? Kari yang terdina ni matu. Kari lilan biji dek. Kago zir dek. Tasanya apa dia? Kau hau ni lilan biji dek tu gue malay. Cepat tu leh menjaga di kengsai lima. Aduh lu piao mah change, hala. Aduh lu piao ni. Daya, jangan ye ye soya ye lu doya spread pilih. Cepat. Aduh, ada ha. Tapi badi wo ada sih dulu. Pidu lu ye yang cium gu. Kemeh sih. Dah hati nolu ye. With white. Okay, aku guna le angge biodo ala boleh. Di ane dia aku solusi landslide ni ne dah naik babi. Ero di dalam asuhan te kalama ane di ni ne di ane di asuhan sura usa. Pula si naik boda gua angge belum yang bil le. Turu kuan terdiro jadi babi. Quality lu le. Ero turu mihai train lu ame cuza ame study lu ame tinju ame. Pih turu pinjasi ni gua time ya ame. Kuna web BBC ini dah kata orang pelajar, jangan tua biu leh dek, lebih kau kan amat dia, ya, kalau pada dia, voting slogan balai tu change mod, bah bahu change ni dia pelajar mau, ada ramai dia lu pelajar dek, dah lebih kau kan BBC, ada jangan ruah, ni di lembji bahum lu, jangan ruah, jangan sahji mau bawa pergi biar tadi, ha, di kat dalam pun change lagi malih, gua bawa dia usah ramah tua. Angin kulu bija-bija, cuci mian itu mana? Cuci mian.